I've been on my grind. ဟုတ်ကဲ့ပါခင်ဗျာဒီနေ့ကျွန်တော်တင်ပြမှာတော့အဲကိုတငယ်ချင်းတွေဒါမှမဟုတ်ရှိရင်ကိုအမြဲတမ်းဒုက္ခပေးနေတဲ့သူတွေရဲ့ကွန်ပျူတာတစ်လုံးကိုဒုက္ခပေးခြင်းတဲ့သူတွေအတွက်ပါအပျော်ပါဗျာအဲအခုကကျွန်တော်တို့က CMD နဲ့ပဲလို့လို့ပါပါဘယ် software မှမလို့ပါဒါပေမဲ့ကိုဟက်မဲ့ကွန်ပျူတာရဲ့ IP တော့သိရမယ်နော်အရင်ဆုံးကျွန်တော် Windows key နဲ့ Arduino တွဲနေပါနော်ပြန် CMD enter ခောင်းမယ်။ဟုတ်ပြီဒီလိုပေါ်လာမယ်။ဒီပေါ်လာမယ်နော်။နားလေးပါ။နေရာကပြန်လို့ပြန်။ဟုတ်ပါပြီနော်။ဒီလိုပေါ်လာမယ်ဆိုရင်အဲ color change လုပ်လို့ရပါတယ်။ဒီ window မှာ color change color change မယ် CO လို့โอ้อาคาลาสเปบาร์ A B อันน่ะขอละเออลูจินเนี่ย A E ส่วน green ป่ะเนาะ B ဆိုလို့ရှင်အဲသူအမျိုးစားအများကြီးရှိပါတယ်ကိုယ့်အောက်ကြိုက်တာလို့လို့ရပါတယ်အဲအခုကျွန်တော်တို့တငယ်ချင်းဟက်မယ်ဆိုလို့ရှင်အခုကျွန်တော်ရိုက်တာကိုလိုက်ရိုက်ကြည့်ပါเนาะ shut down နေပါမယ် S H U T D O W N sorry and B space bar B minus I လေးနေမယ်ပြီးရင်အန်တာခောင်းမယ်เนาะဟုတ်ပြီဒီလိုပေါ်လာမယ်ဗျဒီလိုပေါ်လာမယ်ဆိုရင် at ဆိုတာလေးကိုနှိပ်လိုက်ပါเนาะအဲဒီမှာ computer name ကိုတင်ငင်ကြီးရယ် computer name ကိုထည့်လို့လည်းရတယ်နောက်တော့ IP ပဲထည့်ပါမယ်ဒီကိုနေ68 2200အဲ့တော့ကျွန်တော်တင်ငင်ကြီးရယ် IP computer name ရအောင်เนาะကိုတည်ချင်တာထည့်ကို IP account ထည့်ပြီး okay လုပ်လို့ရပါတယ်ပြန်ဒီနေရာမှာအဲ့ဒီရဲ့ကွန်ပျူတာကိုရှတ်ဒေါင်းလုပ်မှာလားရှတ်ဒေါင်းဆိုတော့ပိတ်တာပိတ်လိုက်တာဗျာဘလို့မှပြန်ဖွင့်လို့မရအောင်ပိတ်လိုက်တာအဲရီစတက်ကကြတော့အဲသူကပါဝါဖွင့်လိုက်တယ်ဗျာပြီးသူ့လိုလိုပြန်ကြာသွားပြန်ပြန်ဖွင့်တယ်ပြန်ကြာတယ်အဲ့လိုတိုင်ပတ်နေတာဘာမှတုံးလို့မရဒီနောက်ခုကအောက်ကဟာတော့ဘာမှမဟုတ်ပါဘူးเนาะကိုနှစ်တန်လုပ်လို့ရဒီအောင်ကျ second အဲ့လိုမျိုးခုနကတော့ရှတ်ဒေါင်းလုပ်မှာရီစတက်လုပ်မှာဘယ်လောက်တော့လုပ်မှာဒီကောင်တဏီကုံလုံးမယ်ဆိုရင်24နိုင်ပါဗျာခဏလေးပဲသူ့စကျင်နေဆိုရင်တော့ဒီနေ့ပဲကိုကြိုက်တဲ့မိနစ်တိုင်းထည့်လို့ရပါနဲ့ဒီနေ့အဲ့တော့အဲဒီညမှာတော့အမှန်ချစ်လေးထည့်ပြတာပါနော်အမှန်ချစ်လေးဟုတ်ပါပြီညကောမက်အဲဒီကလေးကိုဟက်ပြီးလို့ရှိလို့ရှိရင်ကိုဟက်ပြီးတဲ့အချိန်ပေါ့နော်ကိုပြည့်သွားမယ်ဆိုလို့ရှိရင်သူ့ရဲ့ကွန်ပျူတာပေါ်မှာကိုကစခဲ့တယ်ဗျာကိုအတိပေးခြင်းနဲ့ဆိုလို့ရှိရင်ဒီမှာထည့်ပါမအတိမပေးခြင်းတော့မထည့်ပါနဲ့ကျွန်တော်ကစကျင်နေဆိုတော့ထည့်လိုက်ပါမနော်My name is C to ha I am your D your friend စလာပါနော်အဟာကိုထည့်ကျင်တဲ့ comment ထည့်လို့ရအောင်နော်မထည့်ကျင်လည်းရပါပြီးရင် okay ပေးပါအခုမှစလုပ်နေပါပြီအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ